ဦးဇလီဘော်ထဲကိုအာဒီတီယာနဲ့ဆစ်ဆက်ဖို့ကိစ္စစရောက်လာတဲ့အချိန်ကစားပြီးစမ်းကြဲတဲ့အဖြစ်အပျက်တွေဆက်တိုက်ဆိုသလိုဖြစ်ပေါ်လာခဲ့ပါတယ်တခါတလေမေ့လဲကြတယ်တခါတလေအနာတရားတွေရတယ်အိမ်မက်တွေကလည်းထူးဆန်းလာတဲ့တညမှာတော့ကြောက်မက်ဖွယ်ကောင်းတဲ့ဝီရှင်တကောင်ကိုတောင်အိမ်မက်ထဲမှာမြင်ခဲ့ရတယ်ဒီဖြစ်အပျက်တွေအားလုံးကိုဦးဇလီသူ့ရဲ့လက်ထက်မဲ့သူအာဒီတီယာကိုပြောပြတဲ့အခါအာဒီတီယာကမြို့ပြင်ကဖျားเจ้าတစ်เจ้าမှာတွေ့ဖို့ချင်းဆိုခဲ့တယ်ဦးဇလီလည်းအိမ်ကနေထွက်ဖို့ပြင်နေတော့မှပဲအန်ခန်းထဲကနေသူ့အမေရဲ့ကြောက်မက်ဖွယ်အော်ဟစ်တန်ကိုကြားလိုက်ရတယ်အဲ့ဒီညကအမေရဲ့အော်တန်ကြောင့်ဦးဇလီအခန်းပြင်ကိုထွက်လာတဲ့အခါပုံအနံဆိုးကြီးတစ်ခုကိုရလိုက်တဲ့တည့်ဆန်တကောင်တီးပြီးဆိုးဆိုးရွားရွားဆွေးမြင့်နေတဲ့အနံမျိုးပေါ့သူမအဲ့ခန်းနာရောက်တော့မြင်လိုက်ရတဲ့မြင်ကွင်းထိတ်လန့်စရာကောင်းလာတဲ့သူ့အမေကစံပင်တွေကိုဖွာပြီးတိတ်တိမတ်မတ်ရက်နေတယ်ရှိရှိကြကြအသက်ပြင်းပြင်းတွေရှူသွင်းနေတဲ့မျက်နာကလည်းဖြူဖြော့နေပြီးလက်ထဲမှာရေအိုးတစ်လုံးကိုကင်ထားတဲ့ဦးဇလီကိုမြင်တာနဲ့အဲ့ဒီရေအိုးကိုဦးဇလီဘက်ပစ်ပေါက်လိုက်တဲ့အိုးထဲကနေအနက်ရောင်အည်ပြစ်ပြစ်တွေထွက်လာပြီးကျန်းပြင်ပေါ်ပြန့်ကျဲကုန်တဲ့ဦးဇလီအမေကကျန်းပြင်ပေါ်ထိုင်ချပြီးအဲ့ဒီရေတွေကိုလက်နဲ့ပွတ်ပြီးမျက်နာပေါ်လိမ့်တော့တဲ့ဦးဇလီတေချာကြည့်လိုက်တော့အဲ့ရာတွေဟာအရန်ကိုပြစ်နေတဲ့အနက်ရောင်သွေးတွေမှန်သိလိုက်ရတယ်။သူ့အမေရဲ့ဒီလိုယူသွတ်နေတဲ့အပြုတ်မှုကိုမြင်လိုက်ရတော့ဦးဇလီအော်ဟစ်မိတဲ့အိမ်ထဲမှာသူ့အဖေကိုလိုက်ရှာပေမဲ့ဘယ်မှမတွေ့ရဘူးအဖေစီဖုံးခေါ်ကြည့်တော့အဖေကဖုံးကင်ပြီးအာဒီတီယာနဲ့အတူဖျားเจ้าမှာရှိနေကြောင်းမြန်လာခဲ့ဖို့ပြောတဲ့ဦးဇလီလည်းကြောက်ရွံ့နဲ့အိမ်ကနေထွက်ပြေးလာပြီးစကူတာနဲ့အာဒီတီယာချိန်ထားတဲ့ဖျားเจ้าကိုရောက်သွားတယ်သူဖျားเจ้าကိုရောက်တဲ့အခါမြင်လိုက်ရတဲ့မြင်ကွင်းကြောင့်သူ့ရဲ့မွေးညင်းတွေထောင်သွားတဲ့သူ့လက်ထဲကဦးထုတ်တောင်လွတ်ကျသွားတဲ့အဲ့ဒီမှာသူ့အမေလိုပဲအာဒီတီယာရဲ့မျက်နှာမှာလည်းသွေးတွေပေးကျန်နေတယ်အာဒီတီယာကရောပလလင်ဘေးမှာထိုင်နေပြီးလက်တွေခြေထောက်တွေကိုကြိုးတွေနဲ့ချီနှောင်ထားတဲ့သူဟာယူသွတ်နေတဲ့သူလိုနာကျင်မှုကြောင့်ရုန်းကန်အော်ဟစ်နေတဲ့ရောပလလင်ရဲ့တစ်ဖက်မှာတော့အဲ့ဒီဖျားเจ้าရဲ့ပင်ပုံနာကြီးရဲ့ဦးဇလီရဲ့အဖေရဲ့ထိုင်နေပြီးမိပူဇော်ပွဲတစ်ခုလုံးနေကြတာတွေ့ရတယ်ဘာတွေဖြစ်နေမှန်းနားမလည်တဲ့ဦးဇလီဟာအယံကိုထိတ်လန့်သွားပြီးသူ့အဖေစီသွားကဘာတွေဖြစ်နေတာလဲဆိုပြီးမင်းမြန်းခဲ့တယ်ဒါပေမဲ့သူ့အဖေကသူ့ကိုဘေးနားမှာထိုင်ခိုင်းပြီးခိုင်းငိမ့်နေဖို့ပြောတဲ့မိပူဇော်ပွဲဆက်လုပ်နေတာနဲ့အမျှအာဒီတီယာဟာနာကျင်မှုကြောင့်ပိုပြီးကြလောင်စွာအော်ဟစ်နေတဲ့ရုတ်တရက်သူ့ရဲ့အော်ဟစ်တန်တွေတိတ်သွားပြီးမျက်လုံးတွေဟာအဖြူရောင်ဖြစ်သွားတဲ့ဦးဇလီဒီခြေနေကိုကြည့်ပြီးအယံကိုကြောက်ရွံ့နေခဲ့တယ်အဲ့ဒီလိုဖြစ်နေတော့မှပဲရုတ်တရက်အာဒီတီယာရဲ့မျက်နှာပြောင်းလဲသွားတဲ့သူ့ကိုယ်ထဲကနေဝီရှင်တကောင်ထွက်သွားတယ်လို့မျိုးခံစားရတယ်။အဲ့ဒီဝီရှင်ကတခြားသူမဟုတ်ဘူး။ဦးဇလီအိမ်မက်ထဲမှာမြင်ခဲ့ရတဲ့ကြောက်မက်ဖွယ်မိန်းမကြီးပဲဖြစ်တယ်။အဲ့ဒီမိန်းမကြီးဟာရုတ်တရက်အော်ဟစ်တော့တယ်။အဲ့ဒီအခါပုံသားကြီးရေအိုးထဲကရေဆက်အနေငယ်နဲ့ရေပလတ်လင်ကပြတွေကိုအဲ့ဒီဝီရှင်ပေါ်ပတ်ဖြန်းလိုက်တဲ့အဲ့ဒီအခါမှာအဲ့ဒီဝီရှင်ဟာအော်ဟစ်ပြီးပျောက်ကွယ်သွားတဲ့အာဒီတီယာလည်းသတိလစ်သွားတယ်။အာဒီတီယာရဲ့ဒီလိုအခြေအနေကိုမြင်ရတဲ့သူကိုချစ်မြတ်နိုးတဲ့ဦးဇလီဟာနိုးကျွေးမိတဲ့အာဒီတီယာကိုတတိယအောင်လုပ်ဖို့သူရှေ့ရိုးလိုက်ပေမဲ့သူ့အဖေကထားလိုက်တယ်ပြီးတော့ဦးဇလီကိုတခုခုပြောပြခဲ့တဲ့အဲ့ဒီစကားတွေကဦးဇလီကိုတုံ့လှုပ်သွားစေတဲ့သူ့အဖေကအာဒီတီယာဟာကန်ပီတာစီနီလို့ခေါ်တဲ့အလွန်ကြောက်မက်ဖွယ်ကောင်းတဲ့ဝီရှင်ဆိုးကိုအောင်နိုင်အောင်လှုပ်ထားကြောင်းပြောပြခဲ့တယ်